ရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ channel ပြန်နေပြန်လည်လို့ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကုဒ္ဒကတင်ဆက်ပေးဖို့ရည်ချစ်ထားတဲ့အကြောင်းတွေကတော့နေတိုးပဲဖြစ်ပါတယ်နေတိုးကနေနှစ်ယောက်ကတော့9ရက်နေ့စက်တင်ဘာလ1982ခုနှစ်မွေးဖွားခဲ့တဲ့မြန်မာရုပ်ရှင်ထူးချွန်စုရတိဦးဆောင်တူဦးလည်းဖြစ်ပါတယ်နေတော့9ရက်နေ့စက်တင်ဘာလ1982ခုနှစ်မှာဦးအောင်တန်းနဲ့ဒေါ်တန်းမြိုင်နဲ့ကနေရခိုင်ပြည်နဲ့မန်အောင်မြို့နဲ့မှာမွေးဖွားခဲ့ရလည်းဖြစ်ပါတယ်နာမည်ရင်းကတော့နေလင်းအောင်ပဲဖြစ်ပါတယ်မွေးချင်း3ယောက်ရှိပါတယ်၎င်းတို့ကအကိုဇော်လင်းအောင်မြေတိဦးဆောင်မင်းသွေးနေမင်းအောင်ညမစုမအောင်တို့ပဲဖြစ်ကြပါတယ်အားလုံးကရခိုင်သူမျိုးတွေလည်းဖြစ်ကြပါတယ်နေတော့1982ခုနှစ်စက်တင်ဘာလ9ရက်နေ့မှာအဖဦးအောင်တန်းအမိဒေါ်တန်းမြိုင်တို့ကနေရခိုင်ပြည်နဲ့မန်အောင်မြို့နယ်မှာတောထုတ်ရွာမှာမွေးဖွားခဲ့ရလည်းဖြစ်ပါတယ်နာမည်ရင်းကတော့နေလင်းအောင်လည်းဖြစ်ပါတယ်မွေးချင်း3ယောက်ရှိရနာမှာတော့အလတ်လည်းဖြစ်ပါတယ်အားလုံးကရခိုင်လူမျိုးသားပဲဖြစ်ပါတယ်။1999ခုနှစ်မှာတော့ရန်ကုန်ရောက်ရှိခဲ့ပြီးတော့ Y2K Model Agency ကိုလည်းတက်ရောက်ပြီးတင် जा ခဲ့ပါတယ်။ Model ပြန်ဖို့တချို့မှလည်းစုအချို့ကိုရရှိခဲ့ပါတယ်။ Model ဖြစ်တဲ့လှုပ်လှုပ်စင်သူ့ရဲ့အနုပညာနံပါတ်ကတော့ဇင်မင်းဖြစ်ပါတယ်။ငယ်စဉ်ဘဝကသူ့ရဲ့ရီမတ်ချက်ကတော့အစိုးရနဲ့တီးအဖြစ်ဖို့ပဲဖြစ်တယ်။2000ခုနှစ်မှာသူ့ရဲ့တချင်းခွေတစ်ခွေကိုထုတ်လုပ်ဖျက်ချီခဲ့တဲ့လူတိမများခဲ့ပါဘူး။ထိုကာလမှာပထမဦးရုပ်ရှင်ရိုက်ကူးခဲ့ပါတယ်။ထိုချိန်ကနေစတင်ပြီးတော့ရုပ်ရှင်လောကတွေကိုဝင်ရောက်လာခဲ့ရလည်းဖြစ်ပါတယ်။နေတော့ကဒရိုက်တာမောင်မျိုးမင်းရှင်တွင် PNC အငင်းအဖွဲ့ဝင်ဒုရှင်တော်တူလည်းဖြစ်ပါတယ်။နင်းစီတခင်နင်းစီရှင်ခွင်နှစ်တင်နင်းစီသာရနင်းစီမြေရချင်းနင်းစီယန္တနာဘုံနင်းစီနင်းစီဘွာချုံနဲ့လက်နင်းစီလေးအစရှိတဲ့ပြင်ဖြောပြေခဲ့သူလည်းဖြစ်ပါတယ်။နေတော့က2009 2015 2019ခုနှစ်တွေမှာလည်းအကောင်းဆုံးအမျိုးသားဆောင်ဆိုးကိုလည်းရရှိခဲ့ပါတယ်။2018ခုနှစ်မှာ Star Award ရုပ်ရှင်နဲ့ရုပ်သံထူးချွန်ဆုကိုလည်းရရှိခဲ့ပြပါတယ်။မြန်မာ Prime Award 2019 Best in Film ကိုလည်းရရှိခဲ့ပါတယ်။နေတော့က2010ခုနှစ်ဒီဇင်ဘာလမှာစေတသောတကားများအမည်ရှိတဲ့စောင်းထုပ်ကိုလည်းရေးသားထုတ်ဝေခဲ့ပါတယ်။ထိုစောင်းကနေတူရဲ့တပ်ပုံအသားပြီးအထုပ်ပတိစာအုပ်လည်းဖြစ်ပါတယ်။နေတူရဲ့ဘွားဖြစ်စဉ်အမှုပညာနယ်ပယ်တွေကိုဝင်ရောက်လာမှုအမှတ်တရအဖြစ်ပြန်မဆုတို့များကြပြများကိုသူ့ရဲ့ငယ်ဘွားကရိုက်ကူးတဲ့တပ်ပုံများမိသားစုတပ်ပုံများအလားတပ်ပုံများရိုက်ပွဲမှတပ်ပုံများနိုင်ငံရေးကြာခီးထွက်ခဲ့စဉ်ကရိုက်ကူးခဲ့တဲ့တပ်ပုံများနဲ့အတူတူဝေစစားထည့်သွင်းဖော်ပြထားလည်းဖြစ်ပါတယ်။တိချောင်းလုံးဆောင်တဲ့နေ့ဖြစ်တဲ့နိုဝင်ဘာလ17ရက်နေ့2018ခုနှစ်မှာအကယ်ဒမီနေတိုးပါဝင်မြန်မာရုပ်ရှင်လောကရဲ့ထိပ်သီး6ယောက်အကယ်ဒမီလူမင်းအကယ်ဒမီပြည်တူနေတိုးအကယ်ဒမီခန့်စီသူမြင်းမြတ်ဒရိုက်တာဝိုင်းအစရှိတဲ့မြန်မာအနုပညာကျိုးကိုမျှော်မှန်းပြီးတော့အနုပညာပြိုးခင်းကိုစတဲ့တည်တောင်ခဲ့ပြီးတော့မင်းသမီးအစ်တ3ကိုလည်းပရိသတ်နဲ့မိတ်ဆက်ပေးခဲ့ပါရခင်ဗျာဟုတ်ကဲ့ပါပရိသတ်ကြီးတို့လည်းပြန်လည်ဝေမျှပေးလိုက်ရပါတယ်အနုပညာတင်ဆက်လေးတွေကိုပုံပေါ်ပါလိကြည့်ကြရင်တော့ channel ပြော subscribe လေးနေခဲ့ဖို့မမေ့နဲ့နော်